ကတ်ပြည်သူစစ်တွေအပေါ်တူရကီရဲ့ဝင်ရင်နဲ့မြေပြင်ထိုးစစ်တွေကြောင့်နိုင်ငံမြောက်ပိုင်းကိုစီးရီးယားအရက်သားတွေထွက်ပြေးတိမ်းရှောင်လာနိုင်တဲ့အခြေအနေကိုဖြေရှင်းဖို့အတွက်တူရကီနိုင်ငံကအရေးပေါ်အစီအစဉ်တွေရေးဆွဲနေတယ်လို့သိရပါဗျ။တူရကီဟာအကြမ်းဖက်အဖွဲ့အစည်းအဖြစ်သတ်မှတ်ထားတဲ့စီးရီးယားဘက်ခြမ်းမှာရှိတဲ့အာဖရင်ဒေသအခြေဆိုင်အမေရိကန်ကြောထောက်နောက်ခံပြုကတ်ပြည်သူစစ်အဖွဲ့ဖြစ်တဲ့ပြည်သူ့ကာကွယ်ရေးအဖွဲ့ YPG ကိုဇန်နဝါရီလ20ရက်နေ့ကစပြီးချိန်မုံတိုက်ခိုက်မှုတွေဇက်တိုက်ပစ်လုလာခဲ့တာဖြစ်ပါတယ်။တူရကီအာဏာပိုင်တွေနဲ့စစ်တပ်ဟာတန်လွင်ကပ်စစ်စင်ရေးလို့အမည်ပေးထားတဲ့အဲ့ဒီစစ်စင်ရေးမှာအရဲသားတွေထိခိုက်ဒဏ်ရာမရရှိအောင်အတက်နိုင်ဆုံးဂရုတစိုက်လှုပ်ဆောင်သွားမှာဖြစ်တယ်လို့လည်းပြောကြားထားပါတယ်။ဒါပေမဲ့လည်းတူရကီလူသားချင်းစာနာမှုဆိုင်ရာအေဂျင်စီတွေကတော့ဘုံကျဲတိုက်ခိုက်မှုတွေကြောင့်အရဲသားအများအပြားဟာအသက်ဘေးကနေလွတ်မြောက်နိုင်ဖို့နေဆက်ကိုဥတီထွက်ပြေးလာခြင်းရှိမရှိကိုစီးရီးယားမှာရှိတဲ့အာဇက်နဲ့အီလစ်ဒေတာတဝိုက်ကယာယီခုံလုံရေးနေရာတွေမှာအခြေအနေစုံစမ်းမှုတွေပြုလုပ်နေရလို့သိရပါတယ်။တူရကီလာချန်းဒီအဖွဲ့ခေါင်းဆောင်ကီရန်ကီနစ်ကအာဇက်နဲ့အီလစ်ဒေတာနှစ်ခုလုံးမှာအများဆုံးအရဲသား9000လောက်အထိလက်ခံနိုင်တဲ့ယာယီခုံလုံရေးစခန်းတွေကိုအသစ်ပြင်ဆင်ထားရှိပေးသွားမှာဖြစ်တယ်လို့ AFP သတင်းဌာနကပြောပါရယ်။တူရကီရဲ့ AFAD အရေးပေါ်အေဂျင်စီခေါင်းဆောင်မာမက်ဂူလူအိုဂလူကတော့အဆိုးဆုံးဖြစ်လာနိုင်တဲ့အခြေအနေတွေအတွက်ပြင်ဆင်မှုတွေပြုလုပ်နေကြောင်းနဲ့စစ်စင်ရေးတွေဆက်လက်လှုပ်ဆောင်နေတဲ့အတွက်အရဲသားဘလောက်များများထွက်ပြေးလာမလဲဆိုတာအတိအကျခံမှန်းဖို့ခင်းရင်းနေကြောင်းပြောကြားခဲ့တယ်လို့သိရပါရယ်။ခုနှစ်နှစ်ကျော်ကြာစီးရီးယားပြည်တွင်းစစ်ကြောင်းဒုက္ခသည်3000ကျော်ကိုလက်ခံထားရတဲ့တူရကီနိုင်ငံဟာစီးရီးယားဘက်ခြမ်းမှာရှိတဲ့ခုံလုံရေးစခန်းတွေကရွှေပြောင်းဒုက္ခသည်တွေကိုလည်းအကူအညီပေးမှုတွေပုံမှန်လှုပ်ဆောင်လာခဲ့တယ်လို့သိရပါရယ်။ဒါအပြင်2016ခုနှစ်နဲ့2019ခုနှစ်မလအတွင်းပြုလုပ်ခဲ့တဲ့တူရကီရဲ့ Euphrates ရှိစစ်စင်ရေးအစောပိုင်းအစဉ်တွေမှာစီးရီးယားမှာရှိတဲ့အာဇက်မြို့ကို IS စစ်သွေးကြွတွေလက်ကနေလွတ်မြောက်စေခဲ့တယ်လို့သိရပါရယ်။စီးရီးယားအစိုးရကိုထောက်ခံတဲ့ရုရှားနဲ့အတိုက်ခံတွေကိုထောက်ခံတဲ့တူရကီတို့ရဲ့ဂျောင်းဝင်စစ်ဆင်မှုနဲ့အတူအပြည့်အခက်ရစဲရေးသဘောတူညီမှုရယူခဲ့ပြီးနောက်ပိုင်းအီလစ်ဒေတာကိုစစ်မှတ်ထိန်းချုပ်ရေးဇုံတစ်ခုအဖြစ်ကြီးညာခဲ့တာလည်းဖြစ်ပါရယ်။